အားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကကျွန်တော်ကဂင်ဖိုမှာနာမည်ကြီးထမင်းဆိုင်မှာထမင်းသွားဆောင်မှာဖြစ်ပါတယ်အရင်ဟင်းအမျိုး20ကျော်မှ18000ဆောင်ဆိုလို့ကျွန်တော်သွားပါဗောနော်ဒါရင်ဖြစ်ချင်တော့သူကအဟင်းအမယ်များအတွက်ကြောင့်မလို့တယောက်တည်းဆိုလို့ရှိရင်မရောဗောနော်အနည်းဆုံး2ယောက်ကစဆားရဲဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်2ယောက်စာမှာလိုက်တယ်18000 2ယောက်စာဆိုတော့3400မြန်မာငွေဆိုလို့ရှိရင်တော့6000ခွဲကျော်ကျမှာဖြစ်ပါတယ်ခင်ဗျာအားကြောင့်မို့ entertain နဲ့စားခဲ့ပါတယ်အားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကတော့ကျွန်တော်ကထမင်းစားမှာဖြစ်ပါတယ်ညနေစာကိုရီးယားဟင်းနေနဲ့ညနေစာစားမယ်ဟင်းမျိုးပေါင်းစုံစုံလေးလေးနဲ့ပေါ့နော်ညနေစာစားလို့ရမယ့်စိုင်လေးတွေ့ထားပါတယ်ဒီကတော့ကျွန်တော်ကိုရီးယား18000မြန်မာငွေဆိုလို့ရှိရင်တော့3400ဝင်းကျင်လောက်တော့ကျမှာပေါ့နော်အဲ့ဒါကိုမှကျွန်တော်ကဒီကအခုကသူတယောက်တည်းစားလို့မရဘူးတဲ့အနည်းဆုံးဟင်းနေရာများအတွက်ကြောင့်2ယောက်တော့စားရမယ်ဆိုတော့ကျွန်တော်ကတယောက်တည်းလာတာအဲ့ဒါ2ယောက်စားမှာပြီးတော့စားမှာဖြစ်ပါတယ်ခင်ဗျာစိုင်ဖွင့်ချိန်ကတော့ကျွန်တော်မနက် 7:00 နာရီနေပြီးတော့ည 9:00 နာရီအထိဖြစ်ပါတယ်ဒါပေမဲ့3နာရီနေပြီးတော့9နာရီအတွင်းကတော့သူတို့နားချိန်ဖြစ်ပါတယ်ခင်ဗျာသူကနေ့လယ်စာနဲ့ညနေစာရောင်းတဲ့စိုင်ဖြစ်တဲ့အတွက်ကြောင့်မလို့ဟိုအပတ်တိုင်းတနင်္လာနေ့ကတော့သူတို့ပိတ်ရဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်4နာရီခွဲပဲရှိသေးပါတော့စားဖို့စောင့်နေတဲ့လူတွေအများကြီးပဲဖြစ်နေပြီသူတို့က9နာရီထူမှာဆိုတော့လေကဲအားဆိုကျွန်တော်လည်းစားချင်နေပြီဆိုင်ကကျွန်တော်လမ်းထဲလေးတော့နည်းနည်းဝင်ရပါတော့လမ်းမပါမဟုတ်ဒီမှာဆိုင်ကဘာပန်းနေအများကြီးပဲလမ်းဆက်စားနေလမ်းဒါစားမိတာလာပြီတဲ့ဒီမှာကျွန်တော်ဒါကတော့ကျွန်တော်2ယောက်စာမြန်မာငွေ6000ဝယ်ဝင်းကျင်လောက်ရှိရပေါ့နော်သူကတော့ဘာကြီးပါလဲဆိုလို့ရှိရင်ဝတ်သားလေးတွေပေါင်းထားပါမယ်ဒီမှာ9နှမျိုးပါကျွန်တော်တော့အသီးရွက်လေးတွေပေါ့နော်သူကဆန်းနာမည်ကြီးရပေါ့နော်ကျွန်တော်ဂင်ဖိုမျိုးရဲ့ဂင်ဖိုရွှေဆန်ဆိုပြီးနာမည်ကြီးရဲ့အရင်တော့ဂင်ဖိုက site စပားအများဆုံး site တာပေါ့နော်အဲ့တော့ကြောင့်မလို့ဂင်ဖိုရွှေဆန်ကနာမည်ရန်ကြီးရဲ့ထင်မှာပါတယ်ပေါ့နော်ဆန်းအဓိကပေါ့အဲ့ဒါလေးဖြစ်ပါတယ်ခင်ဗျာသမီးကတော့ကျွန်တော်ဒီလိုလာမှာနော်သမီးကတော်တော်လေးပူတယ်ဟုတ်ပါ့မှာပါတယ်ခင်ဗျာဒါနှစ်ယောက်စာဆိုတော့ခမေရလည်းနှစ်ပွဲပေါ့เนาะကျွန်တော်ခမေရလည်းနှစ်ပွဲဂျိုးရီတော်မှာအပေါ်ရန်ကြောပဲဆက်တက်ရမှာကျွန်တော်မူးနေပါပဲခမေเนี่ยအဲ့ဒါကိုရေနွေးနဲ့ရေနွေးထည့်ထားလိုက်ထည့်ပြီးစိတ်ထားလိုက်ပါနော်ရေနွေးရတယ်သူကရသာပါလားမသိဒီဘက်ဆောင်ဆာလာမယ်ဒီဘက်ဆောင်ကယန်ဒီကယန်ဒီစနဲ့ GLP ရာဟိုလာကပါလဲအဲ့ဒါမသိဘူးဒီကရွက်လေးကိုမှပြုတ်ပြီးတော့နှမ်းလေးနဲ့လုပ်ထားအောင်နော်ဒီကောင်ကြီးလက်ပါတယ်ဝါလေးအချမ်းကန်လေးဒီဘက်ကရေနွေးရေနွေးဘက်အကျော်ပါမယ်ဒီကရင်းညိပါမယ်ဒီကောင်ကလည်းပါလဲဒီကောင်ကပဲဟင်းရချင်တယ်ပဲဟင်းညိပါမယ်တို့ဒီမှာစာလန်ကျော်တို့ဒီမှာအကျော်လေးညိပါမယ်ကင်စီပါမယ်နောက်တစ်ခါကျွန်တော်ဒီဟာစီရက်ကီကင်စီတင်တယ်ဒီလိုမျိုးပါနော်ယုတ်ဒီယုတ်ပြဆောင်းဒီမှာငါတော့နှစ်မျိုးပါမယ်ကျွန်တော်အဆက်လုပ်တာလည်းပါမယ်အချို့လည်းပါမယ်နော်စန္ဒာဒီမှာအဲ့အကျော်တုပ်အဲ့လိုပါမယ်နောက်ပြီးတော့ဒီမှာကျွန်တော်တို့ဟိုပါဘောဝတ်သားဒီကောင်ကအဓိကပေါ့နောက်ပြီးတော့ဗိမိဒီပါဒါပဲဒီဟာလေးတစ်လုံးတော့ဟလာဗိမိနေပေါ့နော်ကဲအားဆိုရင်ကျွန်တော်နဲ့တူတူစားအောင်ခင်ဗျာဒီမှာအယောင်လောက်မှအဆင်ပြေမယ်ဒီလိုဆိုင်အောင်တော့လေတယောက်တည်းဆိုချိန်ရလို့ကတော်တော်မောတယ်ဝတ်သားလေဝတ်သားပေါင်းပေါ့နော်ဝတ်သားပေါင်းအရင်ဆတ်စားလိုက်ဟုတ်ရောကျွန်တော်နေရောက်ဆိုတော့ကိုပကံလေးကကိုဒီလာပြီပါဒီထက်စားအောင်เนาะကျွန်တော်ကတယောက်ထဲဆိုတော့စိတ်ကြိုက်ပဲဟာဟာသူက
ဆူဆက်လေးပေါ့နော်ဒီကောင်ဒါတကောင်လားတက္ကသိုလ်လားဆက်ပြောဆက်မယ်တန်းဒီကြတဲ့အရင်ဆက်လိုက်မယ်နော်တန်းဒီလေးကိုမြုပ်ဒီလေးနဲ့ချက်တာတော့ကန်ချင်းပြောင်းရှင်းလိုက်မယ်ကျွန်တော်တန်းဒီကြတဲ့ဆာကြပါမယ်ကျန်နေကြငန်းတော့နားလေလေရယူဒီဒီရကျွန်တော်ဒီကဆွဲလာဒါဟိလာပါလေစမ်းစားကြည့်လိုက်ဟိရောဟိပဲဘာဟိရလဲမသိဘူးအဲဒီလိုပစ်နေရအောင်နော်ပစ်ပစ်လေးလောက်တာကောင်းတယ်ဟဲ့ညောင်းဟိုနန်းနန်းတင်နေနေများတယ်ဒါကပါရေပွဲလားဒီဘွယ်လာကောင်းကောင်းကောင်းလိုက်ဘုရားနဲ့ငါးနာရီကြွယ်ကြွားနော်မနေ့ကခောက်ဆွဲတရုတ်ပဲစားဆိုတော့လေဘိုက်ကတော်တော်စားနေကြာစမ်းရောဇတ်ချဲပါနော်ဇတ်ချဲမြည်ကြည့နေဟောစာဒီဝတ်သားလေးကစောက်ပြားပါတယောက်သုံးပြားပေါ့啊不好说了啊拿给点的拿给对原来的透出来了呀ကျွန်တော်တိတ်မကြပါဘူးကျွန်တော်ဒီဝါရင်းနေနဲ့ထုတ်စားကြအောင်ကိုရီးယားစားလို့ဒီနေ့ကလည်း2ရက်ပဲပေးရစောက်တွေ့ရပေါ့ဒီနေ့နဲ့ထုတ်စားမယ်ငါးလေးကောင်းတယ်ငါတော့တော်တော်ကောင်းတယ်သူကဒီငါးကြီးအဲ့ဝတာလေးကြီးပေါ့အဲ့ဒါလေးကိုဟိုဖက်တာငါးလေးတော်တယ်ကောင်းတာအ
哇他们要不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 煮点梅苗。我也要杀到了我不知道你还你哇你放你的人啊真的要不保你的吧你们说的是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 你们说的比较怎么样？是这样。没错。嗯。就那里呢？我。如果底下住的是什么？那有没有娃娃？没就人生到达，我人生到达了。嗯。哦。哇啊嗯啊你刚不光跟啊你刚刚跟没啥没代表我没有讲对面在我那装个小房没做那点啥，做光了。先玩，不用。光了。光亮他们那个地球路就路啊，然后就路乌呢，乌呢开了。
ဒါတော့အဓိကနှစ်ရနှစ်ပြားတစ်ခါစားလိုက်တော့အချို့ပေါင်းတာလူပဲထုံတာကျွန်တော်တော်တော်ဒီဇိုင်းစားတာအရသာအရင်ထရီထူရမဟုတ်ဘောเนาะဒါပေမဲ့သူတို့ကိုရီးယားလူမျိုးတွေကိုကြိုက်ကြတယ်ဘာလို့လဲဆိုတော့သူတို့ကမိသားစုနဲ့ညနေစာစားတဲ့ပုံစံမျိုးတွေပေါ့เนาะမိသားစုတွေပဲလာကြတာတွေ့ရပြီးတော့ဒီနေရာမှာဆိုလို့ရှိရင်ဆိုကျူးတောက်တာတင်ပြီးတော့တောင်ကိုရီးယားသမင်းဆိုင်တွေဆိုလို့ရှိရင်ဆိုကျူးတို့ဘီယာတောက်တာများပေါ့เนาะဒီဆိုင်တွေကအဲ့လိုမရှိဘူးဟိုဆိုကျူးဘီယာတောက်တဲ့လူရှားတယ်ပေါ့เนาะမိသားစုအေးစစ်စစ်ညစာလာစားတဲ့ပုံစံမျိုးလေးများတယ်အဲ့လိုကနှစ်တွဲတွေ့တာဟောပါဘောเนาะအဲ့လိုမျိုးလေးအတွဲနှစ်တွဲတွေပါလဲတွေ့ရဒီလိုတယောက်ချင်းစီလာတာနှစ်ယောက်ထဲလာတော့တိတ်မတွေ့ဘူးအဲ့လိုလုံးအုပ်စုလိုက်လာတာများတယ်ဗောเนาะအားကြောင့်မဟုတ်အကြတာတော့ကိုယ်လေးပါဇက်နေအောင်တိတ်ပြီးတော့မကတ်ဘူးဒါမဲ့စိတ်ဝင်စားရဆိုလို့ရှင်တော့လာစားကြည့်ဗောเนาะ 18,000 အတန်ပါတယ်ကိုရီးယားမှာပါပြီးတော့အစုံစားရတယ်ကြော်လေအဲဒီဆိုင်လေးကဂေဖို့မှာလဲနာမည်ရတယ်ဗောเนาะနာမည်တော်တော်ရတဲ့ဆိုင်တွေမှာပါတော့ကြောင့်မဟုတ်ဒီဆိုင်လေးကိုစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်တို့ဂူလဲရောနိုင်လဲနီးတယ်ပေါ့နော်ဂူလဲရောနိုင်လဲနီးတယ်စိတ်ဝင်စားရဆိုလို့ရှိရင်တစ်ခေါက်လောက်တော့လာပြီးတော့စားကြည့်ပါခင်ဗျာကျွန်တော်ဆက်စားလောက်ပါမနော新牛吧，变了比较豆条了，新牛吧变了比较豆条。嗯，做这样的做，我手没有做他那样，屋里的做东，做东里的，这个忙完屋里吧，我手没有做的，嗯。做那啥吧，那边。ဟာဟာဒါပါလေတရားမစားဘူးတော့ကောင်းတယ်ချင်းပြုံးလေးပေါ့နော်ချင်းချင်းလေးစောကြ好嘛好ပါလေးပါတော့
啊，这一个比较晚。关了。有了吗？高中没三级也嘛了。要把根也得去。有没有？那五中院那对啊，五中院里有别无聊的。那是里呢，那里呢，都卡了，空白的。好吗？主要的，哎呀，今年啊，大麦买了，喏，然后这个鸭呢，这个蛋呢，做高呢。我还拿准备，拿准备，一年嘞，原来得打一个。那不管你那个太大，那就拿掉了掉，睡觉。给你给你两个。还有昨天晚，今朝估计有没有沙边啦？呢，新农里不要不要，我那抓比较沙，没有包红苗。啊，工农来接啊，今朝来挖的那把，我那田里里沙边有没有田啊？挖的那把嘞，工农来接啊，这今朝家有田没来着吧？啊，除了些，老年马来今朝被端了牌，三来三秒继续阿维扎红苗。今朝有就穿了六来，十块六啊，六也十块六比个价红苗。今朝也飘飘六来，跑路六啊，六些跑路六比个价红苗。继续阿比个要切记账了，记住咩？一点嘛咩？然后你嘛别来收对话咩？阿龙咩？哒哒。